ဖြိုးကုတ်ကိုတင်ဆက်အပါဝင်ရှိဦးကိုမူရင်မှုနဲ့တရားစွဲဆိုထားတဲ့အမှုမှာဖြိုးကုတ်ကိုတင်ဆက်ပါ၄ဦးမှမူရင်စေဝါ၃ဆွဲခဲ့ကြောင်းနေပြည်တော်နဲ့ရန်ကုန်မှဆရာဝန်တွေကတခိနတခိုင်တရားရုံးကိုဇန်နဝါရီလ21ရက်နေ့ကလာရောက်ထွက်ဆိုခဲ့တယ်လို့သိရပါတယ်။နေပြည်တော်မှာမူရင်မှုနဲ့တရားစွဲဆိုခံထားရတဲ့ဖြိုးကုတ်ကိုတင်ဆက်အပါဝင်9ဦးရှိပြီးသူတို့ထဲမှာဖြိုးကုတ်ကိုတင်ဆက်ဇော်မင်းထိုင်နဲ့ရအောင်စိုးတို့မှမူရင်စေဝါ၃ဆွဲခဲ့တယ်လို့မူရင်စေဝါစစ်စေးဘုတ်အဖွဲ့ရဲ့နေပြည်တော်ကရင်တထောင်စေယုံမှဒေါက်တာရေဝင်းထွတ်ကထွက်ဆိုခဲ့ပါတယ်။ဒါအပြင်ရန်ကုန်မှမူရင်မှုနဲ့တရားစွဲဆိုခံထားရတဲ့ဖြိုးဘူဘူမှလည်းမူရင်စေဝါ၃ဆွဲခဲ့ကြောင်းရန်ကုန်မှမှုကင်းဆရာဝန်ဒေါက်တာအောင်မျိုးတက်ကတရားရုံးမှလာရောက်ထွက်ဆိုခဲ့ပါတယ်။ဖြိုးကုတ်ကိုတင်ဆက်အပါဝင်လေးဦးမှမူရင်စေဝါ၃ဆွဲခဲ့တယ်လို့ဆရာဝန်တွေကလာရောက်ထွက်ဆိုခဲ့တဲ့အပြင်စေယောကကိုအထူးကုဆရာဝန်ကြီးမှုကင်းဆရာဝန်ကြီးနဲ့စေယုံအုပ်တို့ရဲ့လက်မှတ်တွေပါဝင်တဲ့စည်းစာကိုလည်းတရားရုံးတော်ကိုတင်သွင်းခဲ့တယ်လို့သိရပါတယ်။ဖြိုးကုတ်ကိုတင်ဆက်တဲ့ပါဝင်ပတ်သက်သူတွေကိုနေပြည်တော်နဲ့ရန်ကုန်မှာတရားစွဲဆိုထားတဲ့အမှုပေါင်း23မှုမှစစ်ဆေးဖို့တရားလိုပြသက်တေ403ရှိကတရားလိုပြသက်တေ180ကျော်စစ်ဆေးထားတယ်လို့သိရပါတယ်။ဒါ့အပြင်တရားစွဲဆိုထားတဲ့ရန်ကုန်နဲ့နေပြည်တော်အမှုအတွက်တရားလိုပြသက်တေရဲဝင်နဲ့60ကျော်စစ်ဆေးဖို့တန်ရှိနေပြီ။သူတို့ကိုစစ်ဆေးပြီးမှသာအရက်ဖက်တရားလိုပြသက်တေတွေကိုဇလက်စစ်ဆေးသွားမှာဖြစ်ပါတယ်။